ပဟေလိဆက်ဂျင်းနီဂျင်းနီဟာရုပ်ပုံဆက်ဆက်ပြီးမူလပုံပြန်ဖော်ရတဲ့ပဟေလိဆက်ကစားနည်းတွေကိုသိတဲ့ဘောကြသူပါသူနောက်ထပ်ပဟေလိဆက်ကစားနည်းတစ်ခုကိုကစားနေတာတွေ့ရတော့ဂျော့ချ်ကနင့်ကိုပဟေလိဆက်ဂျင်းနီလို့ခေါ်တဲ့နယ်လို့မလို့တဲ့အတန်နဲ့ပြောပါတယ်အေးလေဒီလိုကစားရအောင်ငါကြိုက်လို့ပဲဟာဘာလဲမကစားရတော့ဘူးလားလို့ဂျင်းနီကပြန်ပြောပါတယ်နေတစိတ်ကောင်းနေစုရတာကြိုက်ပြီးရောဘတ်ကမီကန်နိုနဲ့ပစ္စည်းတွေလောက်ရတာကြိုက်တယ်လေ။မင်းတို့လုပ်တဲ့ဟာတွေကိုငါအလောင်ပြောင်ရီမောတာမလုပ်ပါဘူးဟာ။ဒါပေမဲ့နေကစပွဲပေါ်မှာအမြဲလို့အတုံးမကျတဲ့ပဟေလိတွေဆက်နေရပဲ။နေကကစားပြီးကစားရင်ပဲအဲ့ဒီဟာတွေထဲမှာနင်ပါတွေ့လို့လေ။ငါတို့မစင်စားတတ်ပါဘူးလို့ရောဘတ်ကပြောပါတယ်။ဂျော့ချ်ရဲ့နေရဲ့အတုံးမကျတဲ့တစိတ်ကောင်းနေတယ်မှာလဲနင်ပါများမြင်ရလို့လေလို့ဂျင်းနီကခက်ပြက်ပြက်ပြန်ပြောတယ်။တယောက်နဲ့တယောက်အကျက်ချင်းမတူတာနင်မမသိပဲ။ငါလည်းတခုခုလုပ်နေတာကောင်းတာပေါ့။ဘာလို့တနေ့လုံးပျော့ပျော့ရွှင်ရွှင်မနေရမှလဲဟ။တစိတ်ကောင်းနေစုတာကပထဝီသဘောကိုသိလို့အတုံးဝင်နေဟ။မီကန်နိုနဲ့ပစ္စည်းတွေလောက်တာကလည်းလက်တွေကိုကြမ်းကျင်စေတယ်လေ။ပဟေလိတွေဆက်တာကတော့နင်ပါများတက်လာမှမဟုတ်လို့လေ။လို့ရောဘတ်ကပါဝင်ပြောလာတယ်။ဒါလို့ရင်ပြောရတယ်လေဟ။ပြီးတော့နင်တို့ပဲသိကြမလဲဒီနေ့တော့ငါပဟေလိဆက်ကျွမ်းကျင်လုံးနဲ့အတွက်နင်တို့ဝမ်းသာမှာပါဟာလူချင်းညီကရောင်စုံပဟေလိပစ္စည်းလေးတွေကိုတစ်တာတွေကထုတ်ရင်ပြောလိုက်တယ်ငါတို့ဝမ်းသာမှာမဟုတ်ပါဘူးပဟေလိဆက်ချင်းညီရဲ့မှတ်ထားလိုက်စမ်းပါနောက်တစ်ပတ်ငါတို့မွေးနေ့ရောက်တဲ့အခါပဟေလိဆက်ကစားစရာတွေမပေးနဲ့ဟိငါတို့မကြိုက်ဘူးလို့ဂျော့ချ်ကပြောတယ်မပေးပါဘူးငါမှနင်တို့အပေးဖို့လက်ဆောင်နဲ့အသင့်ရှိနေပါပြီဟာလို့ချင်းညီကဆိုတယ်ဂျော့ချ်ရဲ့မွေးနေ့နဲ့ရောဘတ်ရဲ့မွေးနေ့တို့အလွန်နီးကပ်စွာကြာရောက်လာတယ်။ရက်ချင်းကက်လို့ပေါ့။ဒါကြောင့်သူတို့ဟာပူပေါင်းပြီးတနေ့တည်းမှာနှစ်ယောက်လုံးအတွက်မွေးနေ့ပွဲကြီးလုပ်လိုက်ကြတယ်။ဂျင်းနီကသူတို့ကိုဘေးလိကစားစရာတွေမပေးပါဘူး။သူဟာဂျော့ချ်အတွက်တစိတ်ကောင်းစုတဲ့အယ်ဘမ်အစ်စ်လေးနဲ့ရောဘတ်အတွက်ပစ္စည်းမျိုးစုံတိဆောက်ပုံစာအုပ်တို့ကိုပေးပစ်ခဲ့ပါတယ်။သူတို့နှစ်ယောက်လုံးဟာတိတ်သဘောကျသွားကြတယ်။တို့တော့ကံကောင်းတာပဲကွာတင်မောတွေရထားတွေစာအုပ်တွေရတယ်ပြီးတော့ငွေ9ပေါင်ပါရသေးတယ်လို့သူတို့ပြောကြတယ်နှစ်ပေါင်ခွဲစီယူကြတာပေါ့ကွာတန်တယ်ဟိတို့တော့ငွေထောပြီလို့ဂျော့ချ်ကပြောတယ်ငွေကိုမင်းတို့စုဘူးတဲ့ထက်ထားလိုက်လို့သူတို့အမေကပြောတယ်ဒါပေမဲ့သူတို့ကမေ့သွားပြီးငွေကိုပဒင်းပေါင်ပေါ်တင်ထားခဲ့မိတယ်လေလေးတိုက်ပြီးငွေဟာလွင့်ပါသွားတယ်လေးဟာအတွင်းကနေလွင့်သွားပြီးအယုတ်ဘီတို့ပေါ်သွားကြတယ်ပြီးတော့ဘီတို့နောက်ဖက်အတွင်းထဲကိုလွင့်သွားပြန်တယ်ဒါကြောင့်မို့ကောင်းလေးနှစ်ယောက်ငွေကိုပြန်ရှာကြည့်တော့မတွေ့ရတော့ဘူးသူတို့ဟာငွေကိုဘယ်နေရာမှာမှရှာမတွေ့ကြဘူးသူတို့ဟာအယုတ်ဘီတို့ရဲ့နောက်ဖက်ကိုရှာဖို့မတွေ့မိကြဘူးသူတို့ဟာတိတ်ဝမ်းနေနေပေမဲ့အခုညီမရနိုင်ရှာဘူးငွေ9ပေါင်ကတော့သွားရှာပြီကြွက်ကလေးတကောင်ဟာအယုတ်ဘီတို့ကိုညစဉ်ဝင်ထွက်တတ်တယ်ကျွက်ကလေးညဘက်မှာရောက်လာတော့ဗီရိုနောက်ကိုလွင့်ချခဲ့တဲ့ငွေဆက်ကူကိုတွေ့ရတယ်။သူဟာငွေဆက်ကူကိုအတိုက်ဆောက်ရမှာတုံးဖို့တိတ်ကိုသဘောကျသွားတယ်။ဒီဆက်ကူကတိတ်အတုံးဝင်မှာပဲလို့တွေးတဲ့။ဒီဆက်ကူကိုအစိတ်စိတ်ကြိုက်ပြီးတထောင်တတရှိတဲ့အတိုက်လေးမော်တော်ကားရုပ်ထဲမှာဆောက်ရမယ်။ဒါကြောင့်ကျွက်ကလေးဟာငွေဆက်ကူကိုအပိုင်း80ကြိုက်ဖဲ့ပြီးအတိုက်တစ်ခုဆောက်လိုက်တယ်။ဒါပေမဲ့ကလေးတွေရောက်မလာခင်မှာသူတို့အမေကအယုတ်ဘီတွေကိုလှည့်လိုက်တော့မော်တော်ကားတွေကကြွတ်တိုက်လေးကိုတွေ့သွားတယ်။သူဟာကလေးတွေကိုလှမ်းခေါ်လိုက်တယ်။ဂျင်းနီ ဂျော့ချ်နဲ့ရောဘတ်တို့ရေလာကြည့်ကြစမ်း။မင်းတို့မော်တော်ကားရောက်တဲ့မှာကြွတ်လေးတကောင်အတိုက်လုထားပါလား။သူတို့ရောက်လာကြတယ်။ဂျော့ချ်ကထအော်လိုက်တယ်။အမေအတိုက်ကိုဘာနဲ့လုထားလဲကြည့်စောမောင်။ကျွန်တော်တို့ရဲ့9ပေါင်တန်ငွေဆက်ကူနဲ့လုထားတာဗျ။ငွေဆက်ကိုအစိမ့်စိမ့်မော်မော်ကြိုက်ထားလိုက်တာသုံးမရတော့ဘူးကျွန်တော်တို့သုံးလို့မရတော့ဘူးဒုက္ခပါပဲနော်လို့ရောဘတ်ကလည်းညီးတယ်ဂျင်းနီကအစအနလေးတွေကိုဗန်းလေးတစ်ချက်ပေါ်ဂီယူဒီဆိုင်ထည့်လိုက်တယ်ပြီးတော့အဲ့ဒါတွေကိုကြည့်လိုက်တယ်ဒါဟာဆက်ကူပဟေလိဆက်တဲ့ဟာနဲ့တူလိုက်တာသူဟာဒီအစအနလေးတွေအားလုံးကိုတို့ထိလိုက်ပါတယ်သူဟာအမေစီက9ပေါင်တန်ငွေဆက်ကူအစ်စ်တရွက်ကိုတောင်းယူပြီးအဲ့ဒါကိုကြည့်လိုက်တယ်ပြီးတော့ထူဆန်းတဲ့ပဟေလိဆက်နေကိုစတင်တော့တယ်။ဟိုတစားဒီတစားနဲ့ပေါ့။တေချာတဲ့အပိုင်းတွေကိုအရင်ဆက်ပြီးမှတစ်ခုချင်းလိုက်ဖြည့်တယ်။ဒီဟာတော့မှန်သွားပြီ
ဟုတ်ဟုတ်မှာနောက်တစ်ခုပေါ်လာပြီဟာပေါ်လာပြီလို့ဂျော့ကအော်ပြောတယ်ပုံပေါ်လာတဲ့အခါချင်းနီဟာအစအနလေးတွေကိုအတူတကွာဖြစ်အောင်သတိထားပြီးကော်နက်ကလိုက်တယ်အဲ့ဒီမှာငွေဆက်ကူတစ်ချက်လုံးပုံပေါ်လာပါတယ်ညီရတော့တော်တော်စိတ်ရှည်ပြီးကြွန့်ကျင်လုံးပါတယ်ချင်းနီရဲ့လို့အမေကသဘောကျစွာပြောလိုက်တယ် ဒါပေမဲ့ဒါကိုယူမယူချပါမလားအမေမတွေးတတ်ဘူးဘန်ကလူတယောက်ကိုသွားမေးကြည့်ကြရအောင်ဘန်ကလူကြီးဟာဒီလိုထူးဆန်းတဲ့ငွေဆက်ကူကိုတွေ့ရတော့အံ့ဩနေမိတယ်ဒါပေမဲ့သုံးလို့ရတယ်လို့သူပြောတယ်ငွေကနေရအပြည့်အစုံပြန်ပါလာတာပဲလေတဲ့သူဟာကောင်းလေးနှစ်ယောက်ကိုနှစ်ပေါင်ခွဲစီပေးလိုက်တယ်နောက်ဆိုသူနေ့ကိုမစတော့ပါဘူးချင်းနီရဲ့ နေဟာအလိမ်မှာဆုံးညမပဲဒုံးငွေတွေကိုဒုနဲ့တူသုံးပေါ့ဟာလို့ဂျော့ကပြောပါတဲ့သူတို့ဟာငွေတွေကိုအကုန်သုံးလိုက်ကြတယ်ဂျင်းနီအတွက်ပဟေလိညံဆန်းကစားစရာတစ်ခုဝယ်ပေးလိုက်ကြတယ်အဲ့ဒါကိုဒီညပဲသူကစားမယ်သူမအိတ်ခင်သူ့အိယာဘေးမှာပဟေလိဆက်တဲ့ဟာလေးတွေကိုအကုန်မှတ်အောင်သူစီနိုင်ခဲ့တယ်အတော်ကျွမ်းကျင်လိမ်မာတဲ့ဂျင်းနီပဲနော်ဘာသာပြန်ဆိုသူတက်ဦးလွင် The Lookout for the Elephant and Other Stories. Bombian Pashu Din Sadu, Same Yazin. Ujimino Itin Bina Semudra, Essence Rita Ma, Jesu Din Shibarishan.